Hello. So the Google Form Google Form appear no Google Form log below she yala the go response you is an ambient told de kama Myanmar ani ne kake she needed so there was out there era below fixed lowness of the chela piajama. So the sage in the piame Peter Job. I lead the champion. Okay. So the Google for your response now your office so the response label sheet there. The exactly 1000 no the exactly 1000 ကျွန်တော်နှိပ်ပြီးတော့ download responses.csv ဆိုတဲ့ဟာလေးကျွန်တော်နှိပ်လိုက်ပါတယ်နှိပ်လိုက်ပြီးလို့ရှိရင်ကျွန်တော် save ကျင်တဲ့နေရာမှာကျွန်တော်folder အောက်မှာကျွန်တော် save လိုက်ပါတယ်เนาะ save လုပ်ပြီးသွားပြီဆိုလို့ရှိရင်เนาะဒီလို file လေးရပါမယ် zip file လေးရပါမယ်zip file လေးကိုကျွန်တော် zip ဖြီရပါမယ်ကျွန်တော် zip ဖြီပြီးတဲ့အခါမှာကြာလို့ရှိရင်เนาะကျွန်တော် zip ဖြီပြီးရင်ဒီလို CSV file လေးရမယ်ကျွန်တော်ဖွင့်ကြည့်အောင်ဗာပြဿနာရှိလဲဆိုတော့ဆိုတော့ဒီလိုမျိုးလေဒီနားမှာရှိတဲ့ font တွေကမြန်မာစာ font တွေကတိုင်ပတ်နေတာတွေ့ရပါလိမ့်မယ်ဆိုတော့တိုင်ပတ်နေတဲ့ပြဿနာကိုကျွန်တော်တို့ဘယ်လိုမျိုးဖြေရှင်းမလဲဆိုလို့ရှိရင်เนาะကျွန်တော်ဝေမျှတော့မှဖြစ်ပါတယ်ဆိုတော့ဒါလေးကိုကျွန်တော်တို့က copy ကူးလိုက်ရမှာပဲ copy ကူးပြီးတော့ဒီနေရာမှာပဲ paste လုပ်လိုက်ပါ paste လုပ်ပြီးတော့ဒီကောက်ကိုကျွန်တော်တို့ file name တော့ပေါ်ရမယ်ပေါ့နော်ဒီ view မှာ file name extension on ထားဖို့လိုပါတယ် file name extension မ on ထားရင်ဒီလိုမျိုးပေါ်မှာမဟုတ်ပါဘူးဆိုတော့ view ထဲမှာ file name extension ပေါ်ပြီးလို့ရှိရင်တော့ဒီမှာဒီဟာလေးကို CSV file ကို txt file လို့ပြောင်းလိုက်ပါ file အနေနဲ့ပြောင်းလိုက်တာဖြစ်ပါတယ် yes ပေးပါဆိုတော့ဒီမှာဖွင့်ကြည့်မယ်ဆိုလို့ရှိရင်ဒါလေးရဲ့ test file လေးဖြစ်သွားပါပြီဆိုတော့ဒီမှာပေါ်တယ်လို့ကျွန်တော်တို့ချက်ချင်းကြီးတော့အဲ့လိုကြီးပေါ်မယ်လို့တော့ပေါ်မှာမဟုတ်ကျွန်တော်ပထမတစ်ခါလောက်ထားတဲ့အတွက်ကြောင့်ပေါ်တာဖြစ်တယ်မပူပါနဲ့ကိုယ်စီမှာမပေါ်သေးနေပေါ့နော်ဆိုတော့အဲ့လိုအခြေအနေရောက်လို့ရှိရင်ကျွန်တော်တို့က Excel တစ်ခုကိုဖွင့်လိုက်ပါ Excel အသစ်တစ်ခုကိုဖွင့်လိုက်ပါဖွင့်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီ data အောက်မှာပေါ့နော် data အောက်ကိုသွားပါ data အောက်ကိုသွားပြီးလို့ရှိရင်ဒီနားလေးမှာ from test မြင်းဆောင် CSV ဆိုတာရှိပါတယ် from test မြင်းဆောင် CSV ကိုကျွန်တော်တို့ရွေးလိုက်ပါ from test မြင်းဆောင် CSV ကိုရွေးလိုက်ပါရွေးပြီးလို့ရှိရင်ကျွန်တော်တို့ save ထားတဲ့ file ကိုသွားယူပါကျွန်တော်တို့ save ထားတဲ့ဒီ test file လေးကိုယူလိုက်ပါယူပြီးလို့ရှိရင်ကျွန်တော်တို့ဒီအစ်စ်မှာ window လေးတစ်ခုပေါ်လာပါမယ် import လုပ်တဲ့ချိန်မှာခဏစောင့်ပေးပါဆိုတော့ဒီနားမှာ west file origin ဆိုတဲ့ဟာရှိပါတယ်ဒီနားမှာ comma နဲ့ကျွန်တော်ဖြတ်လိုက်ပါတယ်နော် comma နဲ့ဖြတ်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်မေးကိုနေကိုမေးထားတဲ့ column လေးတွေတိုင်းမြင်ရမှာဖြစ်တယ်ဆိုတော့ western european window ဆိုတဲ့ဥစ္စာနေရာမှာ file origin နေရာမှာကျွန်တော်တို့ unicode utf8 ဆိုတဲ့ဟာကိုကျွန်တော်ရွေးလိုက်ခြင်းအဖြစ်ကျွန်တော်တို့အားလုံးကအဆင်ပြေသွားနိုင်တယ်ဆိုတဲ့ဥစ္စာကိုတွေ့ရပါတယ်โอเคပါကျေးဇူးတင်ပါတယ်ဒီမှာကျွန်တော်လုပ်ပါမယ်ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်မေးထားတဲ့time stamp ဆိုလဲအချိန်ပေါ့နော်ဒီမှာဆိုလို့ရှိရင်အချိန် plus meeting ပြုလုပ်တဲ့နေ့ဆိုတော့ဒီမှာ4 5 6 9ဆိုတဲ့ဒီမှာဒီဟာတွေကိုအကုန်လုံးတွေ့ရပါလိမ့်မယ်နော်ဒီဟာ class meeting ပြုလုပ်တဲ့နေတာ class meeting အဖွဲ့နော်ပြီးရင်ဒီမှာတက်ရောက်သူဦးရေပေါ့နော်ဆိုတော့ဒီမှာလေ့လာခဲ့တဲ့ကျွန်တော်ကျန်းစာချက်တွေဆိုရင်ဒီလိုမျိုးကျွန်တော်မေးရတဲ့အဖြေကိုသူတို့ဖြေရတဲ့အတိုင်းကိုအလွယ်တကူရရှိမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်